မင်္ဂလာရှိတော်ညနေခင်းချိန်ခါသမယနိုင်ကျေးဇူးခွန်အားယူတဲ့ချက်တော်ညီကိုမောင်မအားလုံးပေါ်၌ကျေးဇူးတော်နဲ့ညီသက်ချင်းကောင်းကြီးမင်္ဂလာတင်လို့ပေါ်သူတက်ရောက်ပါစေဖျားသခင်ရဲ့ကျေးဇူးတော်ကိုကျွန်တော်ရှေ့ဦးစွာချီးမွမ်းပါတယ်ကျေးဇူးတော်ကြောင့်ကျွန်တော်2024ဇူလိုင်လ28ရက်နေ့သို့ရောက်ရှိလာပါပြီပို့ဆောင်တော်မူသောဖျားသခင်နာမဘုန်းကြီး၍မင်္ဂလာရှိပါစေနေ့ရက်စံတိုင်းကျေးဇူး
mongkang tangpi lubarai. Nak buat dua-dua sakit jawa so apa pihak cizu temarai. Dikini jangan ceru tepam piang leh tuis sonya lu cimu ambarai. Dikini jangan caya metias gadi ti saksi apsi seba. Jangan pujian tak guru pujian tak apsi seba. Taki Yesu nama apsi sukdown he wingha barai pihak. Amin. Pihak kini cizu ragu cimu ambarai. Jangan lu ye ku kanagu pung sounde. Yang aku buat, no, jadi lila ni buat. Jadi luka kanaji mana, no, biar kita panjang ni, kama kanda seiwunye, no, di bain tau bain sih. Eri mama jadi luka kanaji ku pungsang de ni ne, jangan zaga yang aku ne popya buat. Nama di perumahan ku aro miji, jadi luka kana ha miji we, aro miji so miji luwe popya tu amam sih. Abe mampu biar naik naik jauh, tega piah pihara, wujud macam tu. Atau di jauh yang ane patut bicara, saya ingin biar gaya, mampu biar tuan me, miji garo, miji lewe biar tuan. Tapi mampu biar naik naik wujud ini ya, kisah jauh, usaha bibi, amian senjata dapat lure, ada jauh saya ingin naik tau gaya. Namun ni garo jauh kau kena ya, ing macam tu. Ya ini tapi tuan garu ing di biar lian lu biar. Atau di ing dalam mahalah, di sah bibi tuan, di sah bibi ing dalam ane tegalah, ane ngazelah, ane dia ngazelah. Tuk tadam bih, biar mahve. Tapi di tadam matangnya, ma biak he maro, di ini ma lapa ti dasu apa file, atau juta full lure. Tahun kali cunur tadam ma cunur ya ini tapi cede ing ma biak di ini ma. Jadi ini ma kau do ya, cunur ya kukanah ini ma, wamiau cing ing tadi cing sik sik cing ti kan cing. Sabtu cunur ini ma hala ini ma thaya ma bisi de, mana ya jom ya ishim biak ya. Egan so egan ma thaya ma bisi, ikan so ikan ma thaya ma bisi. Mibojang so mibojang ma tha me pisi. Dulu macam ni, tak dah re malay tha me yari si. Di kahnye, nunya je, seksi je, timu je, nak buat donai mulyo je. Dah macam jenru ye, kukhana ayu lanci lagi dah ne. Eh dega lat teje ma bo. Nale ambil ayu kune mih daya puj ma bo. Tahu ente yang matawe ne, eh belam le. Tayama eh lara bo. Eh macam si ne supu tau nya ne, be eh dema lama bo. Ini ceru ya, tetapi malah ceru ya, bungtad di makauan. Ceru biar kita bau nol, semua cara yang ini ceru lusau ni. Kau kena ini ya, biasa ini ini pun ini mabo. Dah ceru senjor mubni aja, ni aip hobi aja ramshet. No, dah ceru nenek ni biar nui jam cepat. Kali ini nama tu, tadi aja ceru kau kena bimano ni nain thar. Bimano, the temple, bimano. Atik kau kani tau ngai secau sekuan ye, ni kau kani cau. Angin cawangan ini sesuatu di payah, adi pihpih di jero tuya. Karena jenuhnya di engah ini, jenuhnya kukhana hari pihaya bayman opsi. Karena jenuh ali jero pajime, dino di pihaya ki bayman opsi cah di golgaoh. Pihaya ki wenyan do di dino teh na cewa do mudi golgaoh dino mesti jadro. Jangan apa orang jenuhnya kukhana ini hari pihaya ki bayman opsi pihde. Nanai orang biasa, jadi gua kanan pihak ni bimana opsi deh so. Pihak ni kan kewo ni deh so. Bimana so pihak kewo deh ni ali. Orang pihak ni kan kewo deh ni aga. Lawa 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 tan siapa. Pihak ni kewo deh ni aya. Oh, dua je deh sih rumah uli. Tapi jangan biasa sih ni. Tapi orang ini bawa. Tengok di pihak ni bimana opsi jadi gua kau. Jadi gua kanan pihak ni bimana opsi ni. Pihak ini wujud orang, dia orang tenang, cewa dia orang kau. Pihak ini wujud orang, jadi tema cewa ni lah. Enak dia orang mesti ulang ni. Jadi tu pihak ini bimana orang pihak si, tahu tu pihak ini pihak si orang mula. Ah, di sekarang tiada macam. Jadi yang kau kena pihak ini bimana orang pihak jauh. Jadi kau kena orang, ya di sini di kau ni muda, siapa pun tebi pihak si. Elu yang kau kena orang pihak si pun mana, dah jauh jauh muda macam apa orang. Tahu jenis ni pihak ini bimana pihak si, tahu tu ko pihak ini pihak si mana? Pihak ini bimana di tan sian ai, tenu di le tahu bimana pihak jai, hallelujah. Tapi ni cedoh ni ko mama, ceri tadi mama pihak ini bimana so tan sian.
But we are getting a tan shin and pay up shin. Don't you go kind of a mother shin and your bama tailu? May ya. But tethin amo, tailu, mayara. Pebome, they a cook and anema, ha, matan shin a ya, but tethin amo, tailu, mayara. The guy is general of your oak, pay up pans in tarali, matethin wooten, matethin amo, tailu, mayara. Pelly and machida, your tailu, mea. Jum pelly machida, tuilu, mea. Pelly machida, biolu, mea. Pelly manetha de niama, nilu, mea. Yogi do dioga, yes, I'm with one ilu mea, did a pelly manetha de niali. Bonus of coa pia, bimanozoa, cugo, dini, and yes, I'm my little tiny lu meaoli. Tis worry, Jerunalia. Yogana, she de niaga. Bonten Shaya, Yamapchetoli. Downini, Jerry at the Dama, Chetoni go mama. Jerkukana, Pia, Bimano. Down Bimano, Zuraga. Bimano at the sign, eh, a Yarishia. The King Adi, Shonu Mini, Socket, a Bimanoma, Bimano at the sign, a Yarishide. Yipuzorenia, Shide. Bidoye, the Bimano re one lareka. Google Nia, Piane is Gabiore, ya, something. There, oh, Mazu, do ye a sense in corner sent, she. Jiwa in don't she day. Charlie, let the seare da dero, Mazu. Let the Charlie Bob, but then Shane Luda, when I reckon, then Shane Pia Google, Roma, Pierre de Jump, Jiwa in only any GUV seer. Jabrazo, let's seare, let the Charlie. Bounce or all. ตัดชินเนี่ยพี่เอากูเวเมตัวอ่ะดินั่นซอนี่แหละอัตตะนั่นซอนี่แหละกูขันธ์นี้แหละตั๊กกูเวรู้ไม่อยากกูกูสินเจตั้นชินเอาลงว่าเลยเปล่าจังเปลี่ยนกันตั้นชินอ่ะฮู้ลีเนสดาวจังซาดิรู้ပြောเลยเปล่าเนาะจําจําไปดีตะไปผิดสวดบีผัดปะชินเนี่ยอารมณ์เยี้จิโลวะ66ขุเมตัวสาละมาดิรู้เยี้ทาบาเลยอังเก 派呀神的那堂多麼母。叫他爺的神。這裡呢老大呢,媽的,都是要漏打母的呢,都是要我捏過臉說,都是要我不生殺也鬧。這裡是當當我派的,那麼討論。按老老爺他也這樣子。都是多漏你母的,都是漏沒了生殺比受當也鬧嘛,派那麼鬧鬧。 ချက်ချက်ကုမြတ်တော်ဆာလံပိုင်ခင်ဆက်ရှစ်။ငါဒီစိတ်လုံးထဲမှာဒုစိတ်ကိုငဲ့ကွက်လေ။ဖယားရှင်ဒီနားထောင်တော်မမူ။အဲ့တော့တောင်ကြီးကျွန်တော်ရဲ့ကိုခန္ဓာဘလို့ရေးကြည့်တယ်။ကျွန်တော်ရဲ့ကိုခန္ဓာဖယားရဲ့ဗိမာန်ကြီးဖြစ်တယ်။အဲ့တော့ဗိမာန်ဆိုတာကတန်ရှင်းရအရာဖြစ်တယ်။ဗိမာန်တော်ဆိုတာကလူနဲ့ဖယားနဲ့ဆက်သွယ်တဲ့နေရာဖြစ်တယ်။ဒီကျွန်တော်ရဲ့ကိုခန
kukana, a jenna swat the like, pay wine and set the like, moda and set the like, doozy and set the like, Magauna in and set the like, so you pay a king with Pamela. Lazarus in Jabu Shabari. Now the injury is set to a mamma woodory. Tao, take all candy dog and such out Sakoma, a two pop yellow, Nick all candy chow and such out a sashima, little yitar. Pyakin big man or the Yokurune, Bedu Sasayamini, Pyakin may no mudiga, the no ring had chain woman. The no ring lele you in the Louis Pyakin shimmy. Through the Nangai Lu Pichali me, may no mudi ninny, the no the attention of the Pyakin big man of shit. Nego chops such a sashima on a tap yore. Jericho can appear a big man shit. Then on it, the no one and not Louve Pier. Doze a lumen pier, Loga a lumen pier, Payan Louve Pier. Man of God. Payane dwala de dedu, payalu. Payane sasainedu. We belongs to Jesus. Ye shukrit on a general sasainedu, webshia. Pito sapiore, tuja tobia mino mudiga, tenudi, todru tega twa yu, etijani jalo, messenger do yago, lanemia matujane, todu bulin, tenugu nadi, no, lakami, tenui pa, no, erali, neneli jo papiagene, no, neko kani. Chow and a suchogani, such a no. Corin do or as a duty as a cany chow, no, and a suchogani, such a no. Second, John Papia, no.
Tojong Tobia Mino Mudiga, Tino, the Totro Tega, Toyu, Ati Achan Nijalo, Messenger Oyago, Lanemia Matujane, Tolu Bulin, Tenogo, Nadi Lakan, Jala Bura Shene, Nicogani Chowang is Sakonim, Massine Yau Lanemo Madune. Jojana, General Pia Bima, no Pied Yau, General Massine, Yato Matune, Matine, Matine. แต่ว่าเจอจ้าวเลยเนาะโหอตั้วมาตอยตะล้านเนี่ยเนาะอซ้ามาตอยตะลุ้ดเนาะอไทมาตอสรว่าชื่ออภิเผยเลยทุกคนပြောပြนะดาวรเสียว่าပြောပြเลยဖြစ်ပြပါเนาะအဲ့တော့တခါတော့ဒီတောင်ပေါ်ဒီသားမှာအမျိုးသားကမယုံကြည်သူအမျိုးသမီးကယုံကြည်သူအဲ့တော့တနေ့တော့ကအမျိုးသမီးစုံသွားတယ်ကအမျိုးသမီးကယုံကြည်သူသူစုံသွားတယ်ကအမျိုးသားကကြံခဲ့တဲ့အမျိုးသားမယုံကြည်သူ မြုံကြည်သူဆိုတော့သူရဲ့ယုံကြည်တဲ့ကိုယ်ွယ်မှုဘာသာတော့ရှိတယ်ဒါပေမဲ့တကယ်ရှိကိုမယုံတော့မယုံကြည်သေးသူပေါ့အဲ့တော့သူကသူ့ဇနီးတွေယုံကြည်သူဆိုတော့စုံသွားတယ်ဆိုတော့သူကဇနီးတွေနဲ့သက်ဆိုင်တာဟလာဆရာသမားတွေခေါ်ပြီးတော့အာဇာဘနာဝတ်တွေပါပြုတ်ပြီးတော့သူကညကျရင်သူမယုံကြည်သူဖြစ်တော့သိတဲ့အတိုင်းပဲသူကသူ့မိတ်ဆွေတွေနဲ့ဖယ်လီပါလေးနည်းနည်းပါးပါးရိုက်တော့ဆရာပြန်မဲ့
ပါတယ်ဆရာရဲ့ဆိုခொနည်းအတီတီရိုက်တာခொနည်းမြောက်တဲ့နေ့ကျတော့ဆရာပြောတယ်ဟာမရိုက်နဲ့နော်ခင်ဗျားတို့ဒါဖျားမကြိုက်ဘူးဩရပါတယ်ဆရာရဲ့ဘာမှဖြစ်ပါဘူးဆရာလည်းထိုင်ကြည့်လို့ရပါတယ်ဆိုဆရာလည်းထိုင်ကြည့်လိုက်တာအဲ့ဒီညရဲဝံဖမ်းတာအဲ့ဆရာပါနေရင်တိုင်ထောက်လာ6လထောင်ကြပါ6လနေရင်တိုင်တကယ်ဆရာဝင်ကြည့်ရမယ့်နေရာမှမဟုတ်တာရပါတယ်ဆရာရဲ့ဆရာလည်းကြည့်လို့ရပါတယ်ဆိုတော့ခုံလေးနဲ့ထိုင်ကြည့်တာရဲဝံဖမ်းတာ6လထောင်နဲ့ထည့်လိုက်ဒါကြောင့်မထိုင်တဲ့နေရာထိုင်ရင်အဲ့ဒါပြောကြတာရှိတယ်။တောင်းအသွားမတော်ရင်တလုံးတဲ့ sorry အသွားမတော်ရင်တလှမ်းအစားမတော်ရင်တလုံးအထိုင်မတော်ရင်6လဆရာဆိုရင်အဲ့ဖန်ဝိုင်းမလုံနဲ့နော်မလုံနဲ့နော်ပြောတဲ့ကြားတဲ့ကသူကိုယ်တိုင်သွားထိုင်ကြည့်မိလိုက်တာသူဘာအဖမ်းကံတောင်းရှင်းဖို့လို့ပါပြောတယ်မစင်ကြဲသောအရာကိုလက်နဲ့မှမတွေ့နဲ့ဟောလက်နဲ့တွေ့တဲ့အဆင့်ကိုကိုယ်ခန္ဓာနဲ့ထဲ့တဲ့အဆင့်ဆိုပူဆိုးတာပေါ့ကျဒီဆက်လိုက်တွေဘာတွေမှာဆက်လိုက်ဘူးတွေမှာလည်းသူတို့ကြော်ညာတွေမှာပြတာတယ်သူတို့ဆက်လိုက်တော့ပဇောင်းကင်ဆာဖြစ်တယ်ဟလာကွန်ဆိုင်ဒါတွေဖြစ်တယ်အင်တာဗျူးတွေမှာလည်းအများကြီးတွေ့နေရအဲ့ဒါလည်းတောက်တာပဲဆက်လိုက်အဲ့ဒါလည်းကွန်ဆာတာပဲဘလောက်ဝမ်းနေစရာကောင်းတော့ဒီ secret ဘူးတွေမှာကမနှမြို့စရာနော်ကိုခန္ဓာရဲ့ဒီအစိတ်ပိုင်းတွေကိုဒီ secret ကြောင့်ဒုက္ခရောက်သွားတဲ့လူတွေရဲ့သတိခံတဲ့အရာပြောချင်တာဟာဒီလိုတောက်ဒီလိုဖြစ်မယ်နော်ဆိုတာဘူးမှဟိုပါပြီးသားအဲ့ဒီပုံကြီးကိုကြည့်ပြီးရအောင်တောက်နေကြတယ်ဆိုတော့တို့တော်ရင်နေမဟုတ်သုံးဆွဲတာဘလောက်ဝမ်းနေစရာကောင်းတော့ဘုရားသခင်ကမကြိုက်တော့ဒီမတန့်ရှင်းတဲ့အရာနဲ့ကျွန်တော်ကမတွေ့ရဘူးတဲ့ကျက်စာပြောတီးချာနေတဲ့ကိုနဲ့မဆိုင်တဲ့အရာဆိုမလုံနဲ့တဲ့အဲ့လုံလိုက်ရင်ကိုဝิญဉ်ကြီးကလည်းကြာလာဒီဒီဘိတ်မအောင်လဲဖြက်စည်းလို့ဖြစ်သွားတယ်။ဖြက်တဲ့ကမကြိုက်ဘူး။ဒါသူကဆက်ပြောတယ်ဗျ။နှစ်ကောခန်းကြီး6အငယ်78မှာ။တင်းတို့ဤအဖဖြစ်မိတဲ့။မစင်ကြဲတဲ့ရောက်တင်းတို့ကမတို့ပဲနဲ့နှစ်ကွက်တော်တိုင်းအသက်ရှင်ရင်နဲ့ဖခင်ရဲ့ဘိတ်မအောင်တန့်ရှင်းစီရင်နဲ့ဖခင်ပြောတယ်တင်းတို့ဤအဖငါဖြစ်တယ်တဲ့။တင်းတို့စီလဲငါ့ဤသားသမီးဖြစ်ကြလိမ့်မည်ဟုအနန္တတကူနဲ့ပြည့်စုံသောသာရဖြာမိန်တော်မူ၏။ကလေးကဒီလူကိုဖန်ဆင်းတဲ့ကလူတွေကိုမဟုတ်တာတွေမထည့်ဖို့ရန်တော့သူကခဏခဏနှုတ်ဘတ်တော်နဲ့သွန်သင်တယ်။ဘာလို့လဲဆိုတော့ဒီဗိမာန်တော်ဆိုတော့ဒါကြောင့်ဒီကိုခန္ဓာဖျားရဲ့ဗိမာန်ဖြစ်တယ်။ပြဒီကိုခန္ဓာထဲမှာရှိတဲ့အရာလေးတွေကအဟောင်းဆက်သိကောင်။ဖျားကဒီဗိုက်ထဲမှာဆိုဥဆိုရင်ဥနဲ့ပတ်သက်တဲ့နေရာလေးမှာသူစနစ်ကြထားထားတယ်အသေးဆိုအသေးကြောက်ကဆိုကြောက်ကနှလုံးဆိုနှလုံးကျတော့ဒီကိုဗစ်ဖြစ်တဲ့အချိန်ကာလဟာလာခပိုင်းမှာကိုဗစ်ရောဂါကူးစက်တဲ့အချိန်ကာလကြမှာအော်အောက်ဆီဂျင်ဆိုတာလိုတိုင်းရပါလားတချို့အဲ့ကြမှာသိလာတာရှိလူမှာအောက်ဆီဂျင်ဆိုတာဟာလာအနည်းဆုံး95အထက်ရှိသင့်ပါလားရခင်တော့အော်လူမှာအဲ့လိုအောက်ဆီဂျင်တိုင်းရလားတချို့မသိတာတွေလည်းရှိတတ်တယ်ကြည့်ကြည့်ပါဦးဖျားခင်လူထဲမှာထည့်ထားတဲ့ system တွေကဘလောက်အောင်စရာကောင်းအ
ောက်ဆီဂျင်ကြိုက်လို့မောက်အိမ်အောင်တော့ပြန်တက်လာပြီးနှာခေါင်းကနေရှူပြီးပါးစပ်ကနေမုတ်ထုတ်နှာခေါင်းကရှူပါးစပ်ကမုတ်ထုတ်ဆက်ပြင်မော်နော်ဒီကိုဗစ်အချိန်တော့အမျိုးမျိုးဟာလားဒီတမားတော်ဒီဆရာဝန်တွေတချို့လဲဟာလားဒီ Facebook တွေမှာတယောက်နဲ့တယောက်အကြံပေးတာတွေအားပေးစကားတွေဒီလိုလုံးတော့ဒီလိုမိဘဒီလိုသုံးဆွဲဆက်ပြင်အမျိုးမျိုးမြင်တွေ့ရတယ်တော့ဘုရားသခင်ကလူကိုဖန်ဆင်းတဲ့အခါမှာလူထဲမှာထည့်ထားတာအော်အောက်ဆီဂျင်ဆိုတာဒီလိုရှိရပါလားအုံတော်မှာလည်းဒီ cell တွေတွေထည့်ထားတာလူရှိပါလားဒီကိုခန္ဓာတစ်ခုလုံးမှာဘုရားသခင်ထည့်ထားတဲ့အစိတ်ပိုင်းเนี่ยဒီလိုပါလားပြီးတော့ကျွန်တော်တို့ဒီအချိုးတွေတိတ်စားလွန်းရင်လေစီးကြိုဖြစ်တတ်ပါလားအငံတိတ်စားလွန်းရင်လေသွေးတိုးတတ်ပါလားဟာဖျက်သခင်ဖန်ဆင်းတဲ့အထဲမှာ तू ဖြစ်သူရဲ့ဗိမာန်ဖြစ်တဲ့ကြောင့် तू ဒီစနစ်တွေသိချထည့်ပေးတာဒါပေမဲ့လူကတော့မသိတော့အာအချိုးလဲစွတ်စားစီးကြိုဖြစ်တချို့ဟာလား900ကျော်မှသိတာရှိသေးတယ်အာဘလောက်ဝမ်းနေစရာလဲ900ကျော်မှသိတဲ့အချိန်မှာချလို့မရတော့မနှဲပြန်ချလူငယ်တယောက်စီဂျိုတော့တိုင်းတာ900ကျော်တော့မေးကြည့်တယ်အသက်30ကျော်ပဲရှိသေးတယ်အာမင်းဘာဖြစ်လို့တော့တော့စီဂျို900ကျော်ဖြစ်တာလဲကျွန်တော်ရေခဲကြောင်တစ်ခါစားရင်ခုနှစ်ချောင်းစားတယ်အောက်မလီတန်ဆေးလွန်ပြီရေခဲကြောင်ဆိုတာတစ်ခါတည်းတစ်ထိုင်နဲ့ခုနှစ်ချောင်းစားရတဲ့အမျိုးမှမဟုတ်တာအစားတော့ဖြစ်တာဗောပြန်ကြံသူကကနာတွေကိုဆွတ်လက်မထဲ့ခိုင်းတခါလေးဆွတ်ထဲ့တာဆွတ်စားတာဆွတ်ကြိုက်တယ်လို့လှုပ်တာသွားတာပဲအမယောဂါဝင်တာပဲတောင်းလူပြန်ကြံဖန်ဆင်းတဲ့ကတောင်းကြီးရင်ခက်ကလူတွေကအာဒံတို့ဘာလို့အသက်930နေတာနောင်ရင်သက်950ဒီကိုခန္ဓာ950နေလို့ရအောင်သူထဲ့ပြီးသားတာနှစ်ပေါင်း900ကျော်နေတယ်ဆိုတော့လွယ်တဲ့ကိစ္စမှမဟုတ်ဘူးဒီကူခန္ဓာမှာ900ကျော်ခံအောင်သူထည့်ထားတယ်ဘုရားဒါပေမဲ့လူတွေကမထီလေးစားလုပ်တဲ့အခါ900ကျော်မပြောပါနဲ့တရားကျော်တောင်နေလို့မရဘူးဟုတ်ကျွန်တော်ဒါဒီပြောပြနေရပါမို့ကျွန်တော်ရဲ့ကိုခန္ဓာကိုကျွန်တော်တန်ဖိုးထားတာအသေးကောင်းနေဆိုပြီးတော့အရစ်ဆွတ်တော့ရင်အသေးပြတ်စီးသွားမှာအဆုတ်ကောင်းနေဆိုပြီးဆက်လိုက်ဆွတ်တော့ရင်အဆုတ်ပြတ်စီးသွားမှာကြောက်ကကောင်းနေဆိုပြီးကောင်းနေဆွတ်ဆိုင်ကြောက်ကပြတ်စီးသွားမှာပြည်ကပြည်ကဖန်ဆင်းနေအကောင်းစားထည့်ပေးလိုက်တာအဲ့ဓာဒီကိုကျွန်တော်ကဘုရားရဲ့ဗိမာန်ဖြစ်တဲ့ကြောင့်ကျွန်တော်ကမဟုတ်တာရှောက်ထဲလို့မရတော့ဘူးဒါကိုကျွန်တော်နားလည်ရမယ်ဒေါက်တရီကျမ်းပိုက်မှာနည်းနည်းတိုက်ပင် error ဖြစ်လို့နှစ်ကောအခန်းကြီး6အငယ်16က18ဒီဖြစ်တယ်နှစ်ကော6 16က18ဒါကိနေ7သောညီကိုမောင်မကျွန်တော်ရဲ့သက်တာမှာကျွန်တော်စင်ကျင်စရာပေါ့နော်ဘုရားခင်ရဲ့ဗိမာန်ဆိုတာမဖြစ်စည်းရောက်ဒေါက်တရီကနေသူရဲ့ဗိမာန်ကိုဖြတ်စည်းတဲ့သူဖျက်ဖြတ်စည်းမယ်ဖျက်ရဲ့ဗိမာန်ကိုတန်ဖိုးထားတဲ့သူဖျက်ကောင်းကြီးပြီတော့ဒီကနေ့စရိကုခန္ဓာကြီးကဖျက်ခင်ဗိမာန်တော်ဖြစ်တယ်ဗိမာန်တော်မှာကိန်းအောင်တဲ့ဖျက်ရဲ့အလိုတိုင်းကျွန်တော်အသက်ရှင်ရမယ်ဒီကနေ့လောကကြီးမှာဒီကိုခန္ဓာထဲမှာမူးရစ်တဲ့အရာတွေထည့်ပြီးဒုစိတ်တွေကျူးလွန်နေတဲ့သူတွေအများကြီးဒါပေမဲ့အဲ့ထဲမှာသင်မပါမိဘူးလို့လေဒီကျွရုပ်ကိုခန္ဓာဆိုတာရစ်မှုတဲ့အရာထည့်ရတဲ့အရာမဟုတ်ဘူးမိတ်ဆွေကျွရုပ်ကိုခန္ဓာလေးဆိုတာကဖခင်ရဲ့နှုတ်ကပတ်တော်ထည့်ရတာကောင်းတဲ့အရာထည့်ရတော့လူထဲမှာသေချာလိလာကြည့်လူထဲမှာဝင်သွားတာကောင်းတယ်လူထဲကထွက်တာဘာမှမကောင်းဘူးဝါဆိုသူဆဆားတယ်ကဲကောင်းတယ်ဒါပေမဲ့လူထဲကထွက်လာတဲ့အရာဘာဖြစ်လဲမကောင်းမဆိုနှာခေါင်းထဲကထွက်တယ်မကောင်းမျက်စိထဲကထွက်တယ်မကောင်းမျက်ချီနှာခေါင်းထဲကထွက်နှာချီမကောင်းနားထဲကထွက်နှာဖာကြီးမကောင်းခေါင်းကထွက်သန်းဘောက်မကောင်းဒါပေမဲ့လူထဲမှာထွက်သွားတာသုံးခုကောင်းတယ်နံပါတ်၁ဝိညာဉ်ထွက်တာကောင်းတယ်တောင်ကျုပ်ကြီးကတေခြင်းနဲ့ပတ်သက်ရင်ဘာဖြစ်လဲထောက်ပြရှိတော်နိုင်ပြီသရှင်သူတို့တေခြင်းရာတန်ဖိုးကြီးတယ်ဝိညာဉ်ထွက်တာကောင်းတယ်ပါလေသွားမယ့်နေရာသိလို့နောက်နေ့ချီးမွမ်းခြင်းထွက်တာကောင်းတယ်နောက်မဆုံးဆုတောင်းခြင်းထွက်တာကောင်းတယ်တော့ကျွန်တော်ထဲကကောင်းတဲ့နေရာတွေထွက်တခါတော့ကလူတယောက်ကသူကဒီလူငယ်လေး၄-၅ယောက်က
Eddie Lantic and it through Pipchat, I Lungeli, I have Pipchat Warri, Niama. Eddie do a time, you know, I Lungeli, a Jimuin, no, sure, I Lungeli, I owe you, Jimuna, Romuya. Okoma, Eddie Lua. Time time, be dealing a little pet wobby, getting on, I so through Pet Wai, I Lua, Wabi, Okoma, time, I and Nansura, I and Nani Yajeno. The Lala did the other time, I mean, sure, Chimabe. The Labiro di Lua, Mire, dealing a little Nayo Pet Wari, Athari, Cananiwa. Menu Larang, Udima, time time, be menu, and Nanli, sugar, menu three time, you are three time, you are Uliama, Tanya. But the creep, Pet Wai, and Nanli, a themi jungle. If you don't know what you're doing, you can't do it. I don't know what I'm saying. ပေါ်ထွက်လာတဲ့ဖရာရဲ့သားသမီးဟာနှုတ်ကပတော်ရဲ့ဇဏ္ဏပါသွားမယ်လေဖရာသားသမီးဆိုပြီးတော့ထွက်လာတဲ့သူကဖရာသားသမီးရဲ့တံတန်းပါသွားမယ်လေရေမွေးစွရုံနဲ့ထွက်လာတဲ့လူငယ်9ယောက်တောင်မှရေမွေးနဲ့တလောက်ပါသွားရင်သင်ကနှုတ်ကပတော်နဲ့ထွက်လာတဲ့သူလေနှုတ်ကပတော်ရဲ့မွေးရဏနေပါသွားတောင်ဒီကနေ့ကျွန်တော်စင်ကြင်စရာကျွန်တော်တို့သွားတဲ့အခါဘာဇဏ္ဏပါသွားလေ မရိယာချင်းနေပါတော့လားအတ္တနေပါတော့လားညီတော်ချင်းနေပါတော့လားစိတ်ပြတ်ချင်းနေပါတော့လားကျွန်တော်တို့ထင်ရဗာဇဏ္ဏနေထွက်လာခုနကလူငယ်လေး၅ယောက်ကတော့ရေမွေးဆက်ယုံမှအလုပ်လုပ်တော့ရေမွေးအနံ့နေထွက်လာတော့ဒီလူကြီးကလာလာပြီးအဲ့အုပ်ကုန်လေးမှထိုင်ပြီးသူတို့၅ယောက်ဖြတ်သွားတာထိုင်စောင့်ပြီးရှူတာအနံ့ရှူတာဟောရေမွေးဆက်ယုံလာလို့ဟောရေမွေးဆက်ယုံလာပြီးမယ်တော့ရေမွေးဆွတ်ထားလို့ ဒီကလေးကျွန်တော်ကနှုတ်ကပတော်ရှိပြီမဲ့နှုတ်ကပတော်အတိုင်းမသွားရင်လေအဲ့မွေးရဏမထွက်တော့ဘူးတောင်ဒီကျွန်တော်ထဲမှာဘာထွက်ဒီကနေ့ကြည့်ရှုနေတဲ့ချက်တော်ညီကိုမောင်းမှာမွေးတဲ့ရဏထွက်ကျွန်တော်ကြည့်လိုက်တာနဲ့ဟာဖရာသားမင်းရဲ့ပုံစံတော်ပေါက်နေရကျွန်တော်ကြည့်လိုက်တာနဲ့ဟာကျွန်တော်ယုံကြည်သူခရစ်ယာန်မှာမိတ်ဆက်ဆရာတော်မလို့ကြည့်လိုက်တာနဲ့ဟာဒါတကယ်ဖရာသားမင်းပဲအဲ
ချင်နေမလဲဟာငါတပည့်တွေကသူတို့ကိုခန္ဓာမှာရေမွေးဆိုပြီးကြော်ညာပြီးသားဖြစ်သွားတာတော်တကယ်ကြီးကျွန်တော်တို့ကိုလည်းကျွန်တော်နှုတ်ခွတ်တော်တိုင်းအသက်ရှင်ကျွန်တော်ဖခင်ရဲ့မွေးရနာနေကကျွန်တော်တို့အထဲကနေထွက်နေကျွန်တော်ဖန်ဆင်းတဲ့ဖခင်ဘလို့ချင်နေငါသားသမီးကိုဖန်ဆင်းရတာငါစိတ်တိုင်းကြတယ်ကွာငါချင်တတ်တယ်ငါရဲ့ဗိမာန်ကိုသင်တို့ထိမ့်သိမ့်တာပဲလို့ဖခင်ကသင်နဲ့ကျွန်တော်ကိုပြောမှဖြစ်တယ်တော်တကယ်ကြီးဖခင်ရဲ့ဗိမာန်ကိုကျွန်တော်ကောင်းစွာထိမ့်သိမ့်လျက်ဖခင်မနစ်တတ်တဲ့အရာတွေဘာမှမထည့်မိစေပဲနဲ့ဖခင်နဲ့တတ်တဲ့အသက်တာကျွန်တော်သွားတဲ့နေရာမှာဖခင်ရဲ့မူယနာနှုတ်ကပတော်ရဲ့မူယနာသူများမေးပြီးမိထမေးရသည့်တိုင်ကိုရန်ဂျေမွေးဆက်ယောင်းလူငယ်လေး၅ယောက်ကိုဒီဦးလေးရထမေးရတယ်မင်းတို့လောက်မွေးတာဘယ်လိုဖြစ်တာလဲလို့တော့သိကျင်လုံးလို့မေးရတဲ့အဆင့်ဖြစ်လာဒီကျွန်တော်တို့တွေ့တာနဲ့ဟာသိရင်အသက်ရှင်မှုသိရင်သွားလာလှုပ်ရှားမှုကထူးခြားလာရည်လားလို့လူကမေးရသည့်တိုင်အောင်ကျွန်တော်ကဖခင်ရဲ့ဗိမာန်တော်တန့်ရှင်းစွာဖြစ်ထားပြီးအသက်ရှင်လျက်ဖခင်ရဲ့မွေးရနံကိုဖော်ထုတ်တော်သူများဖြစ်ပါစေလို့အားပေးရင်းနေကုန်းချို့လိုပါလေ။ကျမ်းစာရောက်ချင်းစီတိုင်းဖခင်ခင်သာပြီးကောင်းချီးပေးပါစေ။ God bless you. အော်ကျွန်တော်ချင်းညာဆရာကတော့နှစ်ဖာနနက်မှာကျွန်တော်အာယုံဦးနနက်6နာရီခွဲရှိပါလေ။နော်ကျွန်တော်နနက်6နာရီခွဲအသင်းတော်မှာပဲကျွန်တော်အာယုံဦးနနက်6နာရီခွဲရှိပါလေ။အကျော်ပဲနှုတ်ကွက်တော်ဝေငှမှာဖြစ်ပါလေ။အားလုံးကျွန်တော်လာနိုင်ကြအောင်အထူးပဲလွှဲထွေးစွာကြိုဆိုလိုပါလေ။အဲနနက်6နာရီ7မိနစ်ဆိုတာနဲ့ Praise and Worship ဆက်ပါလေ6နာရီကျော်ဆိုစီစဉ်ဆက်ပါလေနနက်စာ Breakfast လေးစီစဉ်ထားပါလေကျွန်တော်အားလုံးကိုနှိပ်ထွေးစွာအချူစူချောင်းဖော်ပြလို့နောက်ပါညနေမြန်မာစံတော်ချိန်3နာရီခွဲမှာကျွန်တော်၄ခုမြောက်ကျွန်တော်ရဲ့ကိုယ်ခန္ဓာကို
Chanza Bane Nine Tali. Legum Yangu Sabi, Elila Senjan Kwa Yuma Chapari, Digni Chishu Kwa Yure, the Mabrika Alungu, Piatkin Tavi Kamchi Pivazi. God bless you, oh, Chirpian Lindu Song Jabazu, Sup Down Jabazu, Papia Chisu de Mari, Digni Jado, Diazga Nigeria Ku Kanagu, Piaia Bimano, Pichang, Tiadru, Bimano Ma Gaywood de Piaia. Tan Shenjin, Shido Piaye Pong the Dango, General Gale, Tan Shenzo appear, accounts on Chuzu Vido, Korea, the Dango, Poluan Zido, Dumia Chisiba. Jeru Tegani, Gaune, Muyena, Boton, Ao. Jeru Tegani, Gaune, Goroye, Gaumia Cheni, Pianue, Ao, Athesian, I know Dumia Chisiba. Jesu do Alung at the Tama. Atima, the Kadiama, Piake, Manetta de Yari, Kukanare, Temi, Digri, Noguado, Giavi de Gala. ပြားကြီးနှစ်သက်တဲ့အရာပဲထက်တတ်အောင်နှုတ်ကတော်မြတ်များထက်တတ်အောင်ချီးမွမ်းခြင်းထက်တတ်အောင်ဖခင်ကောင်းမြတ်ကြောင့်ကိုအမြဲကြွေးကြော်ပြီးထက်တတ်တော်သူများဖြစ်စီပါအထူးသဖြင့်ကြည့်ရှုတဲ့သူတွေထဲမှာမချမ်းမာရင်ချမ်းမာစီပါခက်ခဲရင်လွတ်မြောက်စီပါဒုက္ခတွေရောဂါသောကပြဿနာတွေကင်းဝေးစီပါအထူးသဖြင့်ချမ်းမာခြင်းအားနည်းတဲ့ကိုယ်တော်သမီးကြီးနော်ဖောဘခန်းစားရတဲ့ဝိညာဉ်လုံးဝပျောက်ကင်
Chamasiva. Chonamemon Popia, we may say, Sigama Kutamu Kayunida Dure, Ema Kutamu Kayunida Dure, Akolong Chamasiva. Toothpick degree, Municha of the Gorotamiji, Tomuitida thing, Kaunji Piva, Chay of the Munima, the Nepon Kala, Semye, the King Yunan Kaunji Kanzaziva, Kimon de Tani Toya of Tata, Migenji Pite, Adido Susu thing. အသက်80ကျော်ထိထောက်ပြတာဝင်ယူသလိုပြုနေတဲ့ခီးစဉ်လန်ခီရှောက်လုံးကွက်ကားလေးတာသမီမင်းမြမြအကုန်ကောင်းချီးပြီးတော်မူပါမတင်စားဝင်ကောင်းချီးပြီးပါဒီကနေ့မွေးနေ့ရှင်ကိုကြွယ်ဝပြည့်စုံတဲ့ကောင်းချီးနဲ့ပတ်ရပါမန်ထွန်ဂျက်စမင်း29ရက်နေ့ကကြာရောက်တဲ့မွေးနေ့မှာဒီကာလအစီအမံကိုရောယူနာကောင်းချီးခံစားရစီပါနော်အခုထူးမွေးနေ့ရှင်ကိုကောင်းချီးပြီးပါလေအထူးဖြစ်ကိုကြော်လက်မွေးနေ့ရှင်ကိုကောင
ကျွန်တော်တို့ဘာမှမကုန်မခန့်နိုင်တဲ့ကောင်းကြီးတွေနဲ့ကာလအစဉ်မြတ်ပတ်ရည်လေကျွန်တော်အသိတော်ရဲ့သာသနာကွင်းဖြစ်တဲ့အထူးသဖြင့်လက်ကူးမှာကျွန်တော်တို့ဂယုနာလက်တော်တက်ကြွယ်ကြီးဟာတိဆောက်နေတဲ့အရာအောင်မြင်စွာပြီးဆုံးတဲ့ယခုတိုင်ထောင်တာပြီးဆုံးသလိုအထူးသဖြင့်အပေါ်စတလ်လောင်းကျမ်းမှာစလောက်ဆောင်နေတဲ့လုပ်သားများမှာစဒီဆောက်အောင်မြင်စွာပြီးဆုံးတဲ့တက်ကြွယ်များကိုကောင်းစွာပ
ตาธนาตัวอัพชุดูอัพชุดูติติปอมากาวจีปิบาจิชุเรมอปริตะเมียเมียมาปีเนี่ยกบาจีปอโตมะกอมะคันနိုင်เนี่ยกาวจีดิกาละอเสเมียตะยอกปามิจาวนันนะตะโกษิญกะมิรอตารอตะชะนอวิญญาณตอมมาตะสุพยาธานอปามาปิบาสุ่งเนเนี่ยกาวจีดิจิชุเรมอปริตะเมียเมียมาปีเนี่ยกบาจีปอโตเยนิมาสายิกาละอเสเมียมะกอมะคันနိုင်เนี่ยกาวจีพยาพยารุดิเยนิมาสะอเสเมียเตนุปอโตตะยอกดิชิตินิบาซิโตอาเมน เจสุเตมาเรเจสุควายอยู่เนี่ยธรรมปริตะอารมณ์ကိုဖျားတစ်ခေတာပြီးကောင်းချီးပေးပါစေညီသက်ချင်းရှိပါစေကျုပ်ပြန်လည်တွေ့ဆုံကြပါစို့ Jesus ya I think you Yeshua Christ I bet you are tower